မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာကျွန်တော် Facebook နဲ့ပတ်သက်ပြီးတော့ဗီဒီယိုလေးတစ်ခုတင်ဖို့ရှိပါတယ်ကျွန်တော်ဗီဒီယိုမတင်တာတစ်ပတ်နီးပါးလောက်ရှိပြီထင်ပါတယ်ခင်ဗျာ Facebook မှာဖွင့်လိုက်တာနဲ့ notification အတန်းလေးပေါ်လာတာကိုစိတ်နှောက်ရှက်ဖြစ်တဲ့မိတ်ဆွေတွေအတွက် notification အတန်းလေးတွေကိုဘယ်လိုပိတ်ထားရမလဲ notification အတန်းလေးတွေကိုလည်းအကယ်ပြောင်းညင်နေဆိုရင်လည်းဘယ်လိုပြောင်းရမလဲဆိုတော့ကျွန်တော်ဒီကနေ့ညဝေသွားမှာဖြစ်ပါတယ်ခင်ဗျာမောက်စွာကျွန်တော်တို့ Facebook application တွေကိုဝင်ရမှာဖြစ်ပါတယ် Facebook application တွေကိုဝင်လိုက်ပါခင်ဗျာဒါဆိုရင် profile နေရာကိုကျွန်တော်တို့ရောက်သွားပြီဖြစ်ပါတယ်ဟောဒီအပေါ်က menu နေရာကိုတစ်ချက်ထောက်ရမှာဖြစ်ပါတယ်ခင်ဗျာဒါဆိုရင်အပေါ်မှာကျွန်တော်တို့ဒီ setting နေရာရှိပါတယ်ဒီ setting နေရာဝင်ရင်လည်းရတယ်လို့ပဲဒီတချို့ Facebook သုံးစွဲသူများမှာဒီ setting နေရာမပါဘူးဆိုလို့ရှိရင်ကျွန်တော်တို့အပေါ်ကိုဆွဲတင်ပြီးတော့ဒီ setting and privacy ကသွားလို့ရပါတယ်ဒါဘယ်ရပဲသွားဒီ setting နေရာကိုရောက်ဖို့လိုရင်းဖြစ်ပါတယ် setting ထဲကိုဝင်လိုက်ပါခင်ဗျာ setting ထဲကိုဝင်ပြီးလို့ရှိရင်ဒီအပေါ်မှာ notification ဆိုတာရှိပါတယ် notification ခေါင်းလောင်းပုံလေးနဲ့အဲ့နေရာလေးကိုဝင်လိုက်ပါခင်ဗျာပြီးရင်ကျွန်တော်တို့ဒီမှာ post ဆိုတာရှိပါတယ်အဲ့နေရာလေးကိုမိတ်ဆွေဝင်ရမှာဖြစ်ပါတယ်ဒီနေရာလေးကိုဝင်လိုက်ပါခင်ဗျာကျွန်တော်တို့က Facebook ကနေ notification တွေမကြာခဏပို့လာလို့ကျွန်တော်တို့စိတ်နှောက်ရှက်ဖြစ်တယ်ဆိုရင်ကျွန်တော်တို့ဒီနေရာလေးမှာ off ဖြစ်နေပါတယ်ဒါလေးကို on ပေးထားရမှာဖြစ်ပါတယ်ဒီလို on မယ်ဆိုရင်တော့15မိနစ်1နာရီ2နာရီ4နာရီ8နာရီဒါမိတ်ဆွေကြိုက်တယ်လို့ထားပြီးတော့ဒါကိုရွေးချယ်ပြီးတော့ save ထားလို့ရပါတယ်ဒါ7နာရီဆိုရင်ကျွန်တော်7နာရီသတ်မှတ်အချိန်သတ်မှတ်ထားလို့ရပါတယ်ခင်ဗျာဒီကိုရွေးချယ်ထားတဲ့7နာရီတောအတွင်းမှာ Facebook ကနေပြီးတော့ notification တွေပို့လာတော့မှာမဟုတ်ပါဘူးနောက်တစ်ခုကတော့ sound ဖြစ်ပါတယ်နောက်တစ်ခုကတော့ notification tone ဖြစ်ပါတယ်ဒီ tone အတန်ကိုမိတ်ဆွေအနေနဲ့တတန်နဲ့ညီးငွေတယ်ဆိုရင်ကျွန်တော်တို့အတန်တစ်ခုခုကိုမိတ်ဆွေနှက်သက်တဲ့အတန်တစ်ခုခုကိုရွေးချယ်ထားလို့ရပါတယ်ဒီမှာ Facebook မှာပေးထားတဲ့အတန်တွေအများကြီးရှိပါတယ်ခင်ဗျာဒါဆိုလို့ရှိရင် Facebook ကအတန်ဖြစ်ပါတယ်ဒီမှာလည်းအတန်မျိုးစုံရှိပါတယ်ခင်ဗျာဒါကတော့မိတ်ဆွေနှစ်သက်ရာကိုရွေးချယ်လို့ရပါတယ်ဒီမှာလည်းအများကြီးရှိပါတယ်ခင်ဗျာဟုတ်ကဲ့ကိုနှစ်သက်ရာအတန်ကိုရွေးချယ်ပြီးလို့ရှိရင်ဒီနေရာမှာ OK ဆိုတဲ့နေရာကိုမိတ်ဆွေနှိပ်ရမှာဖြစ်ပါတယ် OK ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါခင်ဗျာဟုတ်ကဲ့ပြီးရင်ကျွန်တော်တို့ပြန်ထွက်လို့ရပါပြီခင်ဗျာဒီကနေ့ဖို့ Facebook ကနေ notification ပို့လာတဲ့အတန်တွေကိုကျွန်တော်တို့ခက်တာခဏရပ်ထားတဲ့နည်းစနစ်ရယ်ကျွန်တော်တို့ notification တုံးကိုနှက်တဲ့အတန်တစ်ခုခုနဲ့ထားတဲ့နည်းစနစ်ကိုမိတ်ဆွေတို့ဒီကနေ့မျှဝေတင်ပြလိုက်ရပါတယ်ခင်ဗျာဗီဒီယိုအဆုံးထိရအောင်ဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှယ်လန်းချမ်းမြေ့ကြပါစေခင်ဗျာ